ဟုတ်ပြီကျွန်တော် tutorial 2လုပ်ကြည့်ရအောင်အဲ့တော့ကျွန်တော် tutorial 2ကိုလေ့ကျင့်ဖို့ open project ကျွန်တော်ရဲ့ဒါ tutorial 1ဒါလေးကိုဖွင့်လိုက်မယ် open share ရဒီ media file ဒီထဲမှာရှိနေခဲ့ရင် edit လုပ်လက်စားတွေ file တွေရှိနေပေါင်းမလားလို့မေးတာကျွန်တော်မပေါင်းတော့ဘူးလို့ဟုတ်ပြီအဲ့ဒီ tutorial 1ကိုလေ့ကျင့်တဲ့အခါမှာဒီ tutorial 1 file save မိလိုက်မှာဆိုလို့ကျွန်တော် save project as tutorial 2ဆိုပြီးတော့ save လိုက်မယ် yes ဟုတ်ပြီကျွန်တော်ဒီထဲမှာ video file လေးထည့်မယ်ဟောဒီနေရာလေးလောက်ကိုကျွန်တော်ဖြူမဲ file လေးပြောင်းမယ်ဟောဒီ fh တဲကနေပြီးတော့ black and white ဆွဲချလိုက်တယ်အဲ့တော့ video file ကကျွန်တော်ကိုကြိုက်တဲ့နေရာလေးရွှေ့ပြောင်းပြီးတော့ထည့်ခြင်းနဲ့ဆိုရင်သူတို့ကိုဒီလို slide ဆွဲပြီးတော့ထည့်လို့ရတယ်ဒီအချိန်လေးကျွန်တော်ပေးရနေအလျှော်တင်လုပ်လို့ရဒီ fh ဆိုတဲ့ line ထဲမှာလည်းထည့်လို့ရတယ်လို့နောက်ခုကဒီ video ကြီးကိုလည်းကောက်ဆွလိုက်ရင်ရတယ်ကောက်ဆွလိုက်ရင်တော့ဒီတစ်ခုလုံးကြီးပါသွားမှာပေါ့နော်အဲ့တော့ကိုလိုချင်တာလေးပိုင်းလုပ်ချင်တဲ့အခါရှိခဲ့ရင်ကျွန်တော်ဒီလိုမျိုးလေးပဲသူ့ရဲ့ fh line မှာဒီလိုကောက်ထည့်ပေးလို့ရပါတယ်ဟုတ်ပြီအဲ့တော့ဒီလိုလေးပေါ့ကျွန်တော် play ကြည့်တယ်ဒီနေရာမှာဖြူမဲဖြစ်သွားတယ်ဟုတ်ပြီဆက်ပြီးတော့ကျွန်တော်ဒီမှာပါထပ်လုပ်အောင်မလဲစာတန်းထိုးအောင်ပဲ title run ဆိုတာရှိမယ် title run ထဲမှာဒါကြိုတင်ပြင်ဆင်ထားတာလေးလည်းတွေ့ရပါလိမ့်မယ်ကိုယ့်ဘာကိုပဲစင်စရာရှိမယ်ဆိုရင် dash only အဲ့ dash only တွေကဒါဒီ default file တစ်ခုကိုကျွန်တော်ဆွဲထည့်မယ်အဲ့သူ့ကိုကျွန်တော်ကိုကြိုက်တဲ့ video line ထဲမှာထည့်လို့ရတယ်ကျွန်တော်ဒီမှာထည့်လိုက်မယ်အဲ့မှာကိုထားမဲ့အချိန်ကာလနေရာဘက်ကိုကျွန်တော်ရွှေ့လို့ရတယ်ဥပမာကျွန်တော်ဒီနာထားမယ်ဒီလိုသဘောတရားဒီမှာကျွန်တော်က my title ဆိုတော့စာပြင်ခြင်းနဲ့ click နှစ်ချက်နှိပ်လိုက်တယ်အဲ့တော့သူ့ရဲ့ကိုကာစာဝင်ချပြီးတော့နော်အဲ့မှာ object ထဲမှာ font paragraph ထဲမှာကိုကြိုက်တဲ့ font ဒီမှာ font ရွေးလို့ရတယ်အချောင်ရွေးလို့ရမယ်နောက်အခြားစလုံးကိုပိုးတင်တာတွေ idea တွေစောင်းတာတွေဒါတွေသတ်မှတ်ချက်တွေရွေးလို့ရမယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီတကာရိုးရှင်းမဲလုပ်လိုက်အောင်မယ်ကျွန်တော်စမ်းတစ်အဲ့လိုရလိုက်တယ်ပြီးလို့ရှိရင်သူ့ကိုဟိုက်တယ်မှာကျွန်တော်ရှိပြီးသား effect တစ်ခု character preset ဆိုတာသူအယောင်လေးတွေ design လေးတွေလုပ်ထားပြီးသားဒီတဲကကိုကြိုက်တဲ့ဟာလေးကောက်ရွေးလိုက်အဲ့ set တွေဝင်သွားမှာဟိုက်လို့အဲ့နောက်တစ်ခုကျွန်တော်ထပ်ထည့်ခြင်းနဲ့ကျွန်တော် click နေလိုက်တယ်ဟိုက် insert title ကိုရေးလိုက်တဲ့ခါမှာ screen printing ဒီလိုကျွန်တော်ရလိုက်တယ်
သူ့ font size တွေပါသေးမယ် object ကို writer preset ကို ပိတ်ဒီထဲမှာကိုလိုချင်တဲ့ size တွေပြန် adjust လုပ်သူ့ center ကြောက်ညီမဲ့ align center ဟောလို့လေโอเคပြီးတော့ဒါလေးကိုပုံနဲ့နဲ့ရွှေ့မယ် split နေပြီးတော့ဒီ base ဘောင်းကနေရွှေ့တော့ထပ်ပြီးတော့ကျွန်တော်အိစာလေးထည့်မယ်မန္တလေးအဲ့ဒါလေးကိုကျွန်တော် character preset ထဲကတခြားတစ်ခုပြောင်းလိုက်တယ်ဒီကောင်လေးကိုလည်းတစ်မျိုးပေါ့ပြီးရင် okay ဟုတ်ပြီအဲ့တော့ကျွန်တော် play ကြည့်တယ်အော်အဲ့ဒီမှာဒီ title ကြီးကဒီတိုင်းကြီးဆိုလို့ရှိရင်သူကလည်းနည်းနည်းလေးမလာပေါက်အဲ့သူ့ကိုအဝင်ထွက်လေးလောက်အောင်ကျွန်တော်ထည့်မယ်ဒီ title ကိုပြန်ပြီးတော့ edit ပြန်လုပ်ချင်ရင် click နှစ်ချက်လောက်နှိပ်လိုက်အောင်မယ်တပည့် click ပဲခုနကျွန်တော် title designer box ပြန်ပေါ်လာမယ်ဘယ်ကနေကျွန်တော်သွားသုံးမလဲ effect ထဲမှာကိုထည့်သွင်းလို့တဲ့စလုံးကိုအဝင်ကို static effect လို့ခေါ်တယ် static effect ထဲမှာကိုကြိုက်တာတယ်ဒါအဝင် static effect and effect မှာသူစလုံးရက်ပြီးတော့ပြန်ထွက်သွားမယ်ကိုဘယ်လိုထွက်သွားမလဲအများကြီးပဲကြိုက်တာရွှေနော်ဟုတ်ပြီနော်အဲ့တော့ဒီကြံတဲ့ဟာကြီးလည်းတစ်ခုစီကိုကြိုက်တဲ့ effect လေးထည့်နိုင်ပါတယ်ကိုကြိုက်တဲ့ effect လေး static effect ရှိတယ်လို့ and effect တွေလည်းရှိတယ်ပြန်ထွက်တာတွေအဲ့တော့အဝင်ထွက်တွေကိုကျွန်တော်လိုက်ပြီးတော့သတ်မှတ်ပေးခြင်းဖြစ်တယ် static effect ပြီးရင်အဲ့လိုကြိုက်ပြီး okay ပေးလိုက်မယ်ကျွန်တော် play ကြည့်တယ်အချိန်ကာလကြာမယ်ဆိုရင်ကိုယ်လည်းအချိန်ဆွတ်ဆန်းလို့ရတယ်ဟုတ်ပြီဒါလေးကိုလေ့ကျင့်ကြည့်ပေးပါ